Dulu di pagi aku datang nanya sama aku, saya ulare yang dori, saya ulare yogi di alungu. Jadi dulu anak-anak kemudian saat lima tempe balik. Kalau anak-anak kemudian saat lima tempe bi, anak-anak aku perlu kau mimpi awal dua malam saat ini dulu ini di saat ini sudah pergi kau mimpi. Pian anak-anak kemudian pian lima puluh kemudian di tiada le. Pian tanjung kok dia desain desain oh berapa nama? Ijau di desain desain sendiri tua pipa. Di ni lor, dia lor anak-anak kau dah mahu sambil sudah pihak, nak? Kalau anak-anak kau dah mahu, ni soal dia lah. Mahathir berdana tu dia mah. Kaya ni berdana jadi berdana, ane ni sahaja kau berdana ane ni, hodah ker. Bukan si mana kerumah anak-anak jadi tu suri masih, di mana kau anak-anak kau dah mahu hodah. Nah, tapi udah nikah mas Wiyan. Anak panah layu semua. Anak panah ni tertidak tahu dah liu. Odah. Ramnya suap ya. Anak panah kau dah bersabi atau belum mas Wiyan? Perlu tak boleh sila. Tidak beku beku. Arinya kedua, rukamula kedua, tungnya kara kedua. Anak panah kau dah buat atau belum mas Wiyan? Arenya kedua, dua jadi kedua apa, dua jauh di kedua apa. Rukam mula kedua, tetapi yang wajib harus kedua apa. Tungnya kara kedua, sinjing dan kau dah jauh di kedua apa. Kuma dua lalu kau dua lalu dah masih de, sinjing dan kau dah jauh di kedua apa. Sebenarnya, kuma biar mah, biar masih de kau dah jauh di mana tu sebenarnya. Senyi ini kemudian jauh cepu, senyi ini cini cepu luar pun. Tapi lo lesui, tidak kena kata sanat tak. Santamati ye, jiwa lo andredi, apa itu lesui? Tidak ada cilu. Ayam hatan berani mesir ni yang ibu saya. Ayam itu kemudian jauh di kota biar kaca ini. Nidra ni palingga awuze jawa Timbleng kwe thayma Rasanya di alam tibita Rasanya di ka Senye ne kamna jau kolebe yau la Kore taunye masyid Senye ne kamna jau kolebe yau la Biro di ma Asisen daja wazen lai chanhare Tia khayame diya lilebe shiki Dinya malebe diyo ro shikha karo Ani kitang li te dwa li khen bima thayo kogwene Oh, kami bina usia ni wari loga bila, kalah. Tanggul tetap tetap dia. Kalau dia ada, oh, bau saya orang wah, tang tang saya sendal juga usia ni masih dulu, kalah. Oh, apa ada di dalam tang, ni kita tang. Kali tang campur tang ni tang, tanggul ni. Aku rasa sendal tu kaya orang. Sendal tu pun dah jauh lah dulu, mah, ane ku bau dia ada usia ni terus berjaya. Biar kemudian nenek kau mesti kau mesti dapat cipu semua menolak bahawa neneknya yang dikannya hari ini betul betul kita. Kalau itu khusyuk ni kau mah palingnya aku sejawa cewa perwi di mana thayma. Kalau cewa perwi di thayma sura. Biar rumahnya tu ada pria di tempat ni kalau terus ni ni aku lihat ni sura dijah. Tuh lepas. Mahayana Taiwan kan ada pokok di jalan terumah. Lutis usca lupor. Terus tewe tapi soye, hola. Temle muda cikya. Aku nengah jalan yang lain, nado pih pun sama dengan tanya. Kalau tadi orang kaya nado mungkin ni jadi tenar di tengah mah soiba. Ia objek apa? Siapa mahu jual tanya dengan pun sama lagi, na? Siapa sih mahu tanya dengan? Ma, dulu mahu tanya. Terlebih, nampak betul dia nampak betul terlebih dah. Di mana di mana, dunia berarti khusyuk bawa macam yang dia terlebih. Adik itu biri saya, orang lepas adik itu biri tanya, tanya, ya boleh. Semua dia mana boleh tanya, lepas tanya, tanya dia. Biar usung tanya, berdiri tanya, tapi dia dah kena kau, siapa yang dia tahu?
အဲ့တော့အဲ့ဘက်ပြည့်တဲ့ခဏကိုဖြောင်းဖြောင်းလေးထားအဲ့တော့ရှင်များတို့လည်းတည်ပြီးတဲ့နောက်မှာ18ချောင်းတော့ကြောက်စုရည်ရှိတယ်အဲ့ဒီဆုံးလေးတွေထဲမှာသူ့ရဲ့အယုံလေးတွေကကြာနေမှာခါဖြောင်းတယ်အဲ့ဆုံးလေးတွေထဲမှာသူ့ရဲ့အယုံနဲ့သူတိတ်မကြဘူးဆိုရင်ဘေးမှာထောက်ထားတဲ့အတွက်ကြာရနာတယ်ဒါကြောင့်မို့အဲ့ဒီ 17ချောင်းတော့ကြောက်ဆူရွေးလေးတွေမှာသူ့ရဲ့ခွက်လေးတွေနဲ့သူထောက်မိနေအောင်အထက်ဘက်ပြည့်တဲ့ခန္ဓာကိုယ်ကိုဖြောင်းဖြောင်းလေးထားပါဘုဇုံကာယပတိဌာနနော်ပြီးတော့ပြိမှုခံတတေဥပ္ပတ္ထပဲ့တော့ပြိမှုခံတတေဥပ္ပတ္ထပဲ့တော့ကမ္မထာသူအရှိရှိမိမိရဲ့တတိလေးကိုကိုယ်လိုက်ပါအဲ့တော့ကမ္မထာကဘာကမ္မထာလဲဆိုရင်ဝင်လေဖွက်လေကမ္မထာဝင်လေဖွက်လေကမ္မထာဖြစ်တော့ ဝင်လေဖွက်လေရဲ့မှာရှိတယ်လဲစဉ်ဒီနှာခေါင်းနှာပေါက်ကဝင်ပြီးနှာခေါင်းနှာပေါက်ကထွက်အဲ့ဒီဝင်လေဖွက်လေတိအောင်ကြိုးစားတိအောင်ကြိုးစားရတော့ဝင်လေဖွက်လေတိအောင်ကြိုးစားဖို့အတွက်ကမ္မထာအာယုရှိတဲ့နေရာကိုမိမိရဲ့တတိလေးပို့လို့လိုက်ပါဆိုတော့သတ်မှတ်ပေးထားတာကနာတိကကနာတိပြဥပ္ပရောထွက်တာအထက်နှုတ်ခံရတယ်ဆိုပြီးဘယ်လိုလဲနေရာသတ်မှတ်ပေးထားတယ် အဲ့လိုသမ္မပေးထားတဲ့နေရာမှာလည်းပဲအထာကရဏကတော့နှာခေါင်းရှည်တဲ့ပုဂ္ဂိုလ်တွေအတွက်နာတိပြားနှာခေါင်းတူတဲ့ပုဂ္ဂိုလ်တွေအတွက်တော့ထက်နှုတ်ခံရတယ်ဆိုပြီးဘယ်လိုခွဲခြားကြတယ်ပေါ့ဘုရားလည်းပဲများသောဖြင့်ဒီလိုနာတိကကလို့ခေါ်တဲ့အထက်နှုတ်နာတိနှာခေါင်းပြားကိုနာတိပြားကိုထားလို့ရှိတယ်အဲကြောင့်ရှင်များတို့လည်းပဲဟိုမှာနာတိပြားလေးထား နာတိပြားလေးထားတဲ့နေရာမှာနှာခေါင်းနှာပေါက်ရဲ့ကလေးလောင်လေးကိုထားပြတယ်။တို့ဘုနှာခေါင်းတက်ပက်ကလေးကတ်ထားရ။အလဲလောင်လေးမှာထားပြီးနှာခေါင်းကိုမျှချင်လဲပဲရတယ်။တို့ဘုတက်ပက်ကတ်ထင်ရှားနေတက်ပက်ကလေးကတ်ထားရ။စိတ်လေးကိုအဲ့နေရာမှာထား။ထားပြီးတဲ့အခါကျရင်တောတတောဝအတ္တတတိတတောဝပတ္တတတိတတိလေးထားပြီးဝင်လေးကိုဖြစ်စေပါ။တတိလေးထားပြီးထွက်လေးကိုဖြစ်စေပါ။ เนี่ยสักอะไรเนี่ยจ้ะอะแล้วเวลาเวลาเนี่ยอาการจ้ะเนี่ยนครนครกับนี่นาฬิกาเลยก็เสร็จตัวแล้วไอ้วันตัวได้เลยนี้โหวันนี้ติดแล้วโทษดูว่าโทษเลยตัวได้อาการจ้ะเนี่ยนครนครกับนี่มานาฬิกาเลยก็เสร็จตัวถอดออกแล้วไอ้ถอดออกได้เลยนี้โหวันนี้ติดอีเย็นเสร็จสวยเลยเนี่ยวันนี้ก็เลย ဝင်လေဖက်လေဝင်လေဖက်လေဒီလိုလေးတန်ရှိနေတော့ဝင်လေဝင်တဲ့အခါကျရင်စဝင်တဲ့အချိန်ဒီမှာဆုံးပြီဒီစိတ်လေးကိုနှာတိပြားလေးမှာထားပြီးစောင့်ကြည့်နေစောင့်ကြည့်နေစိတ်ကိုအတွင်းကိုလိုက်သွားဖို့မလိုထို့တူပဲဖက်လေဖက်တဲ့အခါကျရင်ဆက်ထွက်တဲ့အချိန်ကနေဒီမှာဆုံးပြီဒီစိတ်လေးကိုနှာတိပြားလေးမှာထားပြီးစောင့်ကြည့်နေစောင့်ကြည့်နေစိတ်ကိုအပြင်လိုက်သွားဖို့မလို စိတ်ထားမဲ့နေရာနေနာတိပြားလေးနာတိပြားလေးကစိတ်လေးကိုထားပြီးဝင်တိုင်းဝင်တိုင်းထွက်တိုင်းထွက်တိုင်းတော်လေးကိုစောင့်ကြည့်နေတာစောင့်ကြည့်နေတာဒါလို့ဆိုရင်လုံလောက်ပြီအဲ့တော့နည်းနည်းပါးပါးဒီလိုလေးပေါ်လာရွှေ့ဘူးသဘောလေးနည်းနည်းအဲဝင်သွားတဲ့သဘောလေးပြန်ထွက်တဲ့သဘောလေးတော့ပဲရှိတယ်သို့သော်တိုင်းလိုက်တော့ဘူးလို့ဒါအစပိုင်းမှာပေါ့နောက်ပိုင်းကျရင်ဝင်ပြီးထွက်လေတယ်နေပြီဆိုရင်အ
ဒီဝင်လေးကလေးကဒါတိအောင်ပြန်ကြိုးစား။အဲ့တော့အစားပိုင်းမှာမိမိတို့အလေးချက်လက်သိမရှိသေးဘူးဆိုရင်ဒီမှာတနအာယု
ကိုယ့်ရဲ့ဓာဝန်တိတက်ကတ်ဒီမှာရှေ့ပြန်မှာအပြင်ကိုစိတ်မကပ်ဘူး။အဲ့ဒီပုံစံအတိုင်းတခါလုံးရှိနောက်တခါလည်းနောက်တစ်ခါလည်းဒီလိုပဲရှိနောက်တည့်ရက်လည်းဒီလိုပဲရှိဒီလိုလေးရှိသွား။အဲ့လိုရှိသွားရင်အပြင်ကိုထွက်တဲ့စိတ်တွေဖြည်းဖြည်းနဲ့ယော့သွား။မွေလည်းထွက်လိမ္မာမှာမင်းနဲ့ဆက်တော့နိုင်ဝဲတော့လူကပ်။ခံတဲ့တဲ့တိုင်းမှာနိုင်ဝဲတော့ကပ်လာပါပြီဆိုရင် ชูจิโลอเส้นเดียวไปสู้ยินวันนี้ก็เลยมาเสกกระทรวงกลับไปสู้ยินยืดเรื่อยๆถึงต้องหมดมาแล้วไอ้ที่ใจวันนี้ก็เลยยืดเรื่อยๆนี่เป็นคุยนอกชีวิตคือคันซายะแต่อยู่ในนั้นชูโลยาเลยอยู่ในนั้นเลยจะชูโลอยู่ในนั้นชูโลไม่อยากเป็นเนี่ยเป็นหมดทุกสิ่งที่ยานิมาตาเนี่ยยืดเรื่อยๆถึงต้องยืดเรื่อยๆนี่ก็เราเนี่ยเนี่ยต้องเป็นต้องอย่างนี้นะสักเป็นต้องมา အဲ့ဒီရေတက်တဲ့အနီးကလည်းပဲစိကံသမတ်ချက်အနေနဲ့ဆိုရင်အခုတပြည့်တော့အတွေ့အကြုံရယောဂီပုဂ္ဂိုလ်တွေကိုသင်ပေးလိုက်တယ်သင်ပေးလိုက်တဲ့အခါမှာတက်ကနေပြီးရှေ့အတွဲမရောက်တဲ့ဂျားထဲမှာစိတ်ကအပြင်ထွက်ရသွားတဲ့ဗျာဒီလိုလျှောက်တယ်အဲ့လိုလျှောက်ကြတော့ကဲများဆိုရင်ရှေ့အထိနည်းနည်းများနေမှာမသိဘူး၅အထိပဲရေတက်ပါဒီလိုသင်ပေးရတယ်အဲ့တော့ဒီမှာစိကံသမတ်ချက်ကတက်ကနေပြီးမှ
ไอ้ปุจจาระเนี่ยอ่ะอธิบายมั้ยแก
ဒီနေ့တော့ဒီနိုင်ထိုးမှာဆိုတော့တရားနာပါဏကမ္မထာကိုစတင်အထုပ်ကုန်ကိုဆွေးနွေးရင်းနဲ့ပဲတပည့်တော်ရဲ့အနာပါဏထောင်ထားတဲ့ပတ်သက်တဲ့ဒီနေ့ရဲ့ဆွေးနွေးချက်ကိုဒီနေ့နဲ့ပဲယနာဝင်ပြီးတော့ကြားပါတရားတော်ရှင်သူမြတ်တို့ခင်ဗျာ ဒီကနေ့အတ္တကိုဒုတိယလို့ဆိုရပေါ့သို့တော်လည်းဆရာသမားများကတော့ဒီလိုရှင်တဲ့လေကိုစောင့်ကြည့်တဲ့အပိုင်းကိုပထမဆင့်ဒုတိယလေကိုစောင့်ကြည့်တဲ့အပိုင်းကိုဒုတိယဆင့်တပ္ပကာယပတိတံဝေဒီဒါဝတတ္တယဆင့်ပတ္တံဗေယံဗေယံသင်္ကာရနာကိုသုတ်တဆင့်ဒီပုံစံနဲ့ပြောစားထား
ตลอดเลยเนี่ยโคลงมาก็อยู่ๆไปอีสานนี่เนี่ยป่วยตัวละเนี่ยสิเออนี่มีอ่ะวันนี้ก็เลยก็นี่นี่รู้วันนี้ก็เลยก็ชีวิตวันนี้แต่สุขภาพนี่นี่รู้วันนี้ก็เลยก็ชีวิตวันนี้สุขเองเออสิเนี่ยวันนี้ก็เลยโหละแต่ดีเลยครับที่สังเกตไล่มาเออแล้วอีกพวกก็ที่ไปก็สิ่งที่ผู้นี้เนี่ยติดตามอัธรชมาเนี่ยสุขเองป่ะ แกเสียเลยเว้ยที่กระทำมีสัมจีสัมจีมาที่เย็บมีเย็บผมดีเลยบอกมีอะไรตลาดเราอะไรพวกกูเสียแกเสียเลยกูจะไปมาหายเราบอกกูจะไปมีสัมจีเนี่ยสิมาเสียเลยกูจะไปมีสัมจีดูแลดีกว่าเลยแต่ที่มันพิมพ์ไม่ใช่เนี่ยบอกเสียเลยกูจะไปมีสัมจีแต่ประมาณเส้นอัตโตเป็นเนี่ยอัตโต ตัวเราไม่มีอะไรกับตัวอะไรส่วนตัวเราไม่ได้เราไม่ได้เราดูเรื่องการใช้ชีวิตเหมือนกันแล้วก็ชีวิตเราอย่างนั้นแต่ถ้าเรื่องแบบจะไม่ใช่อันนั้นยังมีพวกกูก็ไม่รู้อย่างแต่ว่าวันนี้อันเดสุนีเนี่ยวันนี้ก็เลยก็เชื่อละนี่นี่เลยชีวิตเราเชื่อในวันเดสุนีเอลิเชื่อในเรื่องของเราจะไปมีสัมผัสอย่างมากเกิดอะไรเนี่ยสัตว์เลี้ยงเขาจะทำอะไรกัน ทีก็เสียเลยกูสังเกตสังเกตแค่นั้นก็พอแล้วสำหรับเราเสียพอทารุณสิแต่ตามว่าแต่ตามโดแต่ตามดีปัจจานาดีแต่ตามว่าแต่ตามโดแต่ตามปัจจานาดีตัวเรื่องเล็กๆตัวเรื่องเล็กๆเลยเป็นที่เล็กๆที่สังเกตเลยว่าสังเกตเลยว่าแต่วันนี้ก็เลยก็ เมียนี่เลยสุยเพราะแต่สุราก็เมียนี่เลยสุยเมียนี่เข้ามาวันนี้ก็เลยก็ตูนี่เลยไอ้ตูนี่เลยวันนี้ก็เลยกูรัตตาวันนี้สอบยาสุราแต่ถ้าบอกแต่สุเมียนลูกวันนี้ก็เลยก็ตูนี่วันนี้สุดแล้วก็ไอ้ตูนี่เลยวันนี้ก็เลยกูจะดีเลยครับที่สามจีไรบ้าสามตีไรบ้าแต่กี่ใบมาแล้วเสร็จเด็กคนนี้เนี่ยที่แต่อัตุรู้ว่าเลยสุย แกยกอีกบอกว่าแกยังรับตัวมุกตัวยังรับอะไรรับตัวลิปันชาลีมาแกที่การรับตัวเรื่องนี้ก็จะไม่มีทุกที่อาเซียนนี่เนี่ยชูเมนส่วนใหญ่แกตัวเรื่องนี้ก็จะไม่มีชูว่าเชื่อเลยคือบางเรื่องเนี่ยตัวเราเลยเชื่อเลยเด็กที่มันทำเนี่ยตัวเรื่องนี้ก็อธิการทำชูว่าแต่ส่วนทุกที่อาเซียนนี่เนี่ยชูเมนส่วนหนึ่งตัวเราแกยังไปดีทางวิ อาตาเตตามีดีเด็กดีตบะกายาติกาวิริปตาเตตามีดีเด็กดีวันนี้ท่านเรียกเสียงและเสียงว่าจะตัวเสียงและตัวนิวาสีเอ็มเสียงตัวนิเรวันนี้ท่านเรียกซาเลสองโกลงกูที่เนี่ยชาชาตีเอาทวิมาเตชัวเนี่ยสัตว์เรียกตัวเนี่ยชาชาเอ้าที่นี่เอาเราได้ยินเสียง ตั้งแต่กายาติการที่วันนี้ก็เลยสร้างเลยสองคนลงมุ่งที่นี่ใช้จัดที่อันที่วิมานเตสุเอลูเจนโตเอ้าที่ได้ยินเสียงว่าอันนี้ก็เหมือนสุยเนี่ยวันนี้ก็เลยการเสียงและเสียงว่าจะตัวเสียงและตัวเสียงเอลิเชียเนี่ยวันนี้ก็เลยตัวเล็กวันนี้ก็เลยสร้างเลยสองคนลงมุ่งดาวเสาร์ที่อ๋อจุดอะไรบ้าง ทีนี้เราตั้งว่ากายพิการวิริวันนี้ก็เลยสักเลสองโกลงสุรอแต่ช่วงก่อนเรียกการได้มาแล้วเป็นอะไรเนี่ยวันนี้สักนาดีเดียวเจ็ดเลยอะไรดีเช็ดแต่ยินใจเจ็ดเลยสองดีเช็ดเลยท่านเรียกสักดีเช็ดอะไรดียังใจสองดีนาดีเดียวเจ็ดเลยสุรอแต่ตั้งว่ากายพิการวิริสักเลสองโกลงที่ยินใจดีดีเจ็ดแต่ช่วงว่าสุร ตัวเราเจ็บตัวมันจะเอาไปเจียนอีกมาสิกุลไล่ตัวไปมาเย็นเย็นนี่เช่เพื่อจะก็ได้กำมาเช็คกันอีกเย็นเย็นอีกเนี่ยอะไรมาหน้าที่แบบที่คนสังเกตุไล่ตัวไปมาช่วงเดียร์เป็นเบนเดียร์สี่เนี่ยพอไอ้เรื่องช่วงนี้เนี่ยส่วนใหญ่ก็บอกว่าตัวมันดีอะกูมีเช่นเนี่ยพอมาสบายมาเราพูดเรื่องลูกศิษย์ก็สิเนี่ยพอไปรู้เลยแต่ยังมาสิแค่ไม่กูมันไม่รู้ยี่จีวะเนี่ย พวกเราพวกเราการเรียนนะแต่เด็กๆเราว่าตอนนั้นเด็กว่าภาวนาแต่ไม่สติวันนี้ก็เด็กที่
ဒီကတော့ဘုရားတဲ့နာတိကသုံးဖို့အထက်လို့ခံကြတဲ့နေရာလေးမှာစိတ်ကိုထားပြီးမှဝင်လေးဖက်လေးကိုတရားနာဘာနာကြောင့်များကိုအထုံးမှန်တာလဲအနာဘာနာကြောင့်များမှာပြည်စီပြည်စုံအမြင်လာပါလိမ့်မယ်လို့ပြောဆိုတာအဲတော့အဲ့ဒီအဲ့ဒီစိတ်ကမ်းလေးကိုမပြည့်ဘဲနဲ့ဝင်လေးဖက်လေးကြည့်ကြည့်ပြီးမှဝင်သွားကြည့်ကြည့်ပြီးမှထွက်သွားတဲ့နာတိကလေးမှာမိမိစိတ်ကိုထားပြီးမှစဝင်တဲ့အချိန်ကနေပြီးမှဆုံး
ရှင်ရဲ့ရှိပါစေတူတင်လဲတူပါစေတမင်းရှိအောင်တမင်းတို့အောင်လို့မလုပ်နဲ့အဲ့ဒီရှိတဲ့တူတဲ့လေရဲ့အစအလေဆုံးအကုန်လုံးကိုမိမိရဲ့ဘာသာစင်လေးကိုနှာတိကြလေးတိတိကြလေးနှာတိကြလေးတမောအထက်တော့နှာတိကြလေးမှာသာပြီးမှအစကနေပြီးမှဆုံးဖြီရှုပြီးတော့စိတ်ကိုတွင်နေတဲ့လက်တော်ကိုလို့အပြင်ကိုလည်းပဲလက်တော်ကိုမလို့ဒါဆိုရင်ယောဂီပုဂ္ဂိုလ်ဒီတာဝကာယပိဋကဝေဒီ ဝိနည်းထွက်လေရဲ့အစအလေဆုံးအကုန်လုံးကိုသင်္ကေတစကြာတိတိဖြစ်၍တသက်ရှိမှုကိုကျင့်တော်နေတာဖြစ်ပါတယ်။ကေနောက်တခုတသက်သက်တော်လိုက်ကြပြတ္တံဗေယံကာယသင်္ကာရံအတ္တသေတ္တံမိတိတိတ်ခတိပြတ္တံဗေယံကာယသင်္ကာရံပတ္တသေတ္တံမိတိတိတ်ခတိဝိနည်းထွက်လေကိုငြိမ်အောင်ငြိမ်အောင်ကျင့်ပါ အဲ့ဝိနည်းထွက်လေကဝိနည်းအာနာပါနကမ္မထာရဲ့ထုံးစံတိုင်းယောဂီပုဂ္ဂိုလ်ကနာတိဝတ္တမောအထက်မှခံပြရလိမ့်မှာမိမိရဲ့ဘောနာစိတ်လေးကိုထားပြီးမှဒီအနာပါနကမ္မကိုအစဉ်မပြည့်စုံအားထုတ်လာတဲ့အပိုင်းမှာတမာတိလေးအတော်တန်ရလာပြီဝိနည်းထွက်လေမှာမိမိရဲ့ဘောနာစိတ်လေးကဥမာနာယောဂတနာစတဲ့ငယ်ထိုင်နေထိုင်ကြာလာပါပြီဆိုရင်အနာပါနကမ္မလို့ရဲ့ထုံးစံတိုင်းဝိနည်းထွက်လေဖြည့်ဖြည့်နဲ့တ
ဒီမှာတက်မရှိဘူးတော့တော့ဖြစ်နေပါပြီဆိုရင်မိမိရဲ့စိတ်လေးကိုထိတိသွားတဲ့လူလတ်စာမှတ်ထားခဲ့တဲ့နေရာလေးမှာထားပြီးတင်ွေးတဲ့ဝင်ပြည့်လေးရှိတယ်ဆိုတဲ့အနေအထားစောင့်ကြည့်နေစောင့်ကြည့်နေအဲ့ဒီနေရာမှာနမိတ်တို့ပါလို့စပေါ်လာတဲ့ဘုံအလင်းရောင်စာမှာ
ไอ้หลวงยอมพระลาเนี่ยนําไปกูรอปฏิบัติกันนําไปอยู่ดุโลกอ่ะแล้วสะไว้มาปฏิบัติกันนําไปก็ไข่เนี่ยตัวเราไม่ใช่เตะกูอะมีเนี่ยวันนี้พูดเลยกูสิ่งเล็กกันดาอีมาชื่อนี่ชื่อนี่แหละเป็นมาชื่อนี้เนี่ยมาปฏิบัติกันนําไปสับบ่เป็นปี่อ่ะเนี่ยองค์การนําไปสิ่งกูเปล่าเป็นปี่อ่ะเนี่ยปฏิบัติกันนําไปสิ่งกูเปล่าเดี๋ยวชื่อชื่อนี่เนี่ยเราเปล่าไม่ได้ไอ้หลวงชื่ออะไรหลวงยอมกูก็ได้นายนายสัตว์เนี่ยท่านนั้
ဖြစ်သွားတဲ့အခါကျတော့ဘဝင်္ဂမောတရတိဖွင့်ကိုကျက်ဆက်သွားတဲ့အချိန်။အော်ဖွင့်ကျသွားတဲ့အခါကျတော့ဘဖြစ်တော့အယောဂီပုဂ္ဂိုလ်ကဘာမှမသိတော့ဘူးဘယ်လိုဖြစ်သွားလဲ။ခံရတာခံရတယ်ဘယ်လိုမှမသိတော့ဘူးဖြစ်သွားတယ်။မ
ကျွန်တော်မင်းကလာနေတဲ့လောက်မြန်မာပြန်ပြီးတရိယာမျိုးဆက်နေတဲ့လောက်မြန်မာပြန်ပြီးတရှုတဲ့နိုင်ဘောလောက်တိတလူပြန်ပြီးမှတရိယာလာလို့တလူပြန်ပြန်ဖြစ်တယ်အဲ့လိုဖြစ်ပြီဆိုရင်ဟာငါဘာမှမသိတော့ဘာတဲ့ဘာမှမသိဘယ်လိုဖြစ်တယ်အမှန်ကတော့အဲ့ဒါကိုဝင်ကြသွားတယ်ဥပ္ပဒါတမာတိဉာဏ်ကြီးမှာဖြစ်တတ်တဲ့သဘောလေးပဲတို့တော့ဥပ္ပဒါတမာတိဉာဏ်ကြီးမှာဒီလိုဖြစ်တော်လည်း
Pertama
ลีกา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 ล
Sadaro tadi bertanya beri pun yang di sebagai lupa dan
ဒီနေရာမှာဘုရားတော်နဲ့တိက္ကဒါကနတ်လက္ခဏာတော့ပဲဆိုကြည့်တယ်။ဒီနေရာမှာဘုရားတော်နဲ့တိက္ကဒါကအယောင်အမြင်နဲ့သွားပြီးနှလုံးသွင်းနေတယ်။တတ္တဘုရားနဲ့အကြောင်းရင်းအဝိုင်းနဲ့နှလုံးသွင်းမယ်။အော်နမိတ်ဆိုတာပညာကိုလည်းဒီလိုအကြောင်းထားရင်ပညာပုံစံတွေသွားနှလုံးသွင်းနေတယ်။စေတုပုံစံနဲ့နှလုံးသွင်းနေတယ်။နေပုံစံ၊လပုံစံစသဖြင့်မိမိကြားမှုထားတဲ့အတိုင်းရှောက်ပြီးနှလုံးသွင်းနေတယ
အဲ့တော့အနိစ္စဒုက္ခအနတ္တလို့ခေါ်တဲ့သံဉာဏ်လက္ခဏာအင်းလည်းပဲသွားပြီးနှလုံးမသွင်းမှလည်းအိုးအဲ့တော့ဒီလိုဝင်နေဖြစ်တဲ့ကမ္မနာအနာပါဒကမ္မနာကိုစတင်ပြီးအထုံနေတဲ့အပိုင်းမှာယောဂီပုဂ္ဂိုလ်ရောမှာဝင်လေအနိစ္စဖြစ်လေအနိစ္စတာလို့ဟောလာဝင်လေဖြစ်ပြည့်အနိစ္စဖြစ်လေဖြစ်ပြည့်အနိစ္စဒါလို့နှလုံးသွင်းတာမရှိဘူးဝင်လေဖြစ်ဖြစ်လေပြည့်အနိစ္စဒါလို့နှလုံးသွင်းတာမရှိဘူးလားရှိနေတတ်တယ်အဲ့လိုလားနှလုံးသွင်းနိုင်မယ်ဆိုရင်ဝိပဿနာအစစ်လည်းမဟုတ်တဲ့အတွက်ဝိပဿနာအစစ်ကိုအထုရှင်းကြောင်းရရှိနိုင်တဲ့အကျိုးကိုလည်းပြန်ပြန်ဆောင်ရတော့အနာဘာရကမ္မဋ္ဌာန်းကိုမြတ်စွာဘုရားကြားထားတဲ့လမ်းစဉ်တိုင်းအထုကမဟုတ်တဲ့အတွက်အနာဘာရကမ္မဋ္ဌာန်းကိုရရှိရှင်းကြောင်းရရှိနိုင်တဲ့အကျိုးတရားကိုလည်းပဲမြန်ဆင်နိုင်တော့ဘူးဒီလိုဖြစ်သွားမယ်ပေါ့ခုနကတည်းကဘုမှုအမှုသဘောတရားတွေကိုကြည့်ပြီးမှဝင်လေဝင်သွားတဲ့အခါကျရင်အိမ်ကလေးဖြစ်သွားမယ်အဲ့ဒီအရေးတဘောကိုကြည့်ပြီးမှအလားအနေစားအနေစားထွက်ပြီးပြန်လာတဲ့အခါပူပူလေးဖြစ်နေတယ်။အဲ့လိုပူပူသဘောလေးကိုကြည့်ပြီးမှလည်းတည်းတယ်အနေစားအနေစားဒုက္ခဒုက္ခနတ္တနတ္တသွားပြီးမလုပ်ပါနဲ့ကို။ဝိရဒုတိယဒုက္ခလောဆန်းမှုသဘောတရားတွေကိုကြည့်ပြီးမှဒါဝါယောပဲဒါတသဘောတရားပဲဆိုပြီးမှဒီလိုတသဘောတရားတွေကိုကြည့်ပြီးမှလည်းတည်းတယ်အနေစားဒုက္ခနတ္တဒီလိုသွားမလုပ်ပါနဲ့ကို။အဲ့တော့ဒီနေရာမှာသဘာဝလက္ခဏာဆိုတဲ့တမညာလက္ခဏာတွေသောအပြီးမှာနှလုံးသွင်းမှာနဲ့ဟုတ်လေကိုလေးဆိုတဲ့ပညာလေးတွေနဲ့နှလုံးသွင်းနေပါလေဆိုတဲ့ပြည့်လေးရှိနေရပြီအဲ့ဒီဝင်နေထွက်နေဒီမှာဘာဝနာစိတ်လေးမျိုးဆိုတော့ကပ်ပြီးမှတည်နေပြီဆိုရင်ရပြီအဲ့ဒီပုံစံနဲ့တော့အဲ့ဒီပုံစံနဲ့စေမိတ္တဆင်အောင်မြင်ဖြစ်အောင်အားထုတ်သွားမယ်ဆိုရင်နောက်ဆုံးရောက်ဒီပုဂ္ဂိုလ်ကြီးခုနပြောခဲ့တဲ့အပ္ပနာဓမ္မတိပင်လေးဒီရောက်သွားမယ်အဲ့လိုလားအားလုံးပဲခုနကလမ်းစဉ်တွေကိုခုနကအစည်းအဝေးကိုလိုက်လာပေးတဲ့အားထုတ်နေနေဆိုရင်အဲ့ဒါသမထအစည်းအဝေးမဟုတ်ဥပဒနာအစည်းအဝေးမဟုတ်တဲ့အတွက်သမထကိုအားထုတ်ခြင်းကြောင့်ရရှိနိုင်တဲ့ဒီလိုအပ္ပနာဇံသမာဓိတွေကိုလည်းလွတ်မြောက်ရှိနိုင်တော့ဘူးဥပဒနာအစည်းအဝေးမဟုတ်တဲ့အတွက်ဥပဒနာအစည်းအဝေးကိုအားထုတ်ခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရားတွေကိုလည်းအမှန်တရားရှိနိုင်တော့ဘူးအဲ့တော့များသောအပြင်တို့ဒီအနာဘာနာကမ္မနာကိုတော်တော်ဆရာတော်တော်များများကတော့ဟုတ်လားဥပဒနာအနေနဲ့ဒီလိုပဲတဲ့ဘေးကြီးတယ်တော့တို့တော်တော်များများဆရာကအဓိကမြတ်လို့ခေါ်တဲ့စတဲ့အားလုံးရဲ့ပုံကိုယ်တွေဒီဒီအနာဘာနာကမ္မနာပရမသုတ္တကဒီအာထုကပရမသုတ္တကဒီအာထုကလို့အစ္ဆာပတ္တိဇာနတဆိုရင်မဟုတ်လားဝေဒနာစိတ်ဓမ္မဥပဒနာဝေဒနာဥဒ္ဒါနီဆိုတော့ဒီလိုပရမသုတ္တကနီးဒီပရမသုတ္တကနီးရအာထုကလို့သုတ္တဇာတိရရှိသွားပြီဆိုရင်ဒီအနာဘာနာကိုဥပဒနာအနေနဲ့ပြန်ပြီးအထုတ်လို့ရတယ်ဥပဒနာအနေနဲ့ပြန်ပြီးအထုတ်လို့ရတယ်ဒါတော့နောက်ပိုင်းကြည့်တော့ကြုံလာတဲ့အခါအစီအမံပြောပြသွားမှာပေါ့နော်အဲ့တော့အဲ့လိုယောဂီပုဂ္ဂိုလ်ကိုနေ့ရပြောပြလိုက်တဲ့အတိုင်အပ္ပနာသမာဓိနဲ့အေကိုရောက်ရှိလာပါပြီဆိုရင်ဇာယံ၅ပါးထင်ရှားလာတယ်လို့ပြောခဲ့ပြီဇာယံ၅ပါးထင်ရှားလာပြီဆိုရင်ဘာလေးဖြစ်လာမယ်။ဇာယံ၅ပါးထင်ရှားလာတဲ့နေ့အမြဲဝိရဏနဲ့နောက်ရှိတော့အဲ့လိုဥဒ္ဒရာသမာဓိနေနေအပ္ပန္နသမာဓိနေနေကိုမရောက်ခင်ဒီလိုအနာဘာနာကမ္မနာကိုအထုတ်နေတဲ့အပိုင်းမှာယောဂီပုဂ္ဂိုလ်ကဖြစ်လို့ဆိုတော့ဒီဝိရဏနဲ့တိုက်နေခိုက်နေရတာဖြစ်ပါတယ်။အဲ့တော့ဒီဝိရဏတွေကဘာလဲလဲဆိုရင်အလုံးစုံပုဂ္ဂိုလ်တွေသိကြပါတယ်။ကာမေသန္ဒာဒီဝိရဏကမ္မဘုံအယောမျိုးမျိုးတွေကိုတွေ့တာတတ်မြင်နေတဲ့စိတ်ဓာတ်လေးပေါ်နေတတ်တယ်။အဲ့တော့မိမိကအနာဘာနာကမ္မနာကိုအားထုတ်နေတဲ့သို့သောကမ္မဘုံအယောမျိုးမျိုးကိုတွေ့တာတတ်မြင်နေတဲ့စိတ်ဓာတ်လေးပေါ်နေပါပြီဆိုရင်ကံအနာဘာနာကမ္မနာကိုအားထုတ်နေတဲ့အပိုင်းမှာမိမိရဲ့ဓမ္မတရားတွေကိုအားထုတ်တယ်ခေတ္တဝါဒီရနိုင်ပါလားမရနိုင်ဘူး။အဲ့ဒါလည်းကမ္မေသန္ဒဇီဝနာကတာမြင်တာလို့အဲ့ကမ္မစန္ဒနိဝရဏဆိုတော့ကမ္မဂုဏ်အာယုမျိုးမျိုးကိုတွေ့တာတတ်မဲ့နေတဲ့စိတ်ဓာတ်ဒီစိတ်ဓာတ်ပေါ်လာရင်ဒီစိတ်ဓာတ်ကမိမိရဲ့စိတ်ကိုနှောင့်မှုနေလိုက်တဲ့အတွက်ဘာဖြစ်သွားတော့ဆိုရင်ဝိရဒုတိဆိုတဲ့ကမ္မနာအယုမျိုးမျိုးပေါ်လာစိတ်ကိုတိစ္ဆာအောင်ကြအောင်ထားလို့မရတော့ဘူးတိအောင်လုပ်လို့မရတော့ဘူးပြီးတော့ဖြာပါဒနိဝရဏအဲ့တော့ဖြာပါဒနိဝရဏကလည်းထို့အတူပဲဒေါသရဲ့လိုနေနဲ့ဖြစ်နေတယ်ဒေါသတွေဖြစ်နေတယ်ဆိုတော့အဲဒေါသဆိုတဲ့စိတ်ဓာတ်အပြည့်ရဲ့စိတ်ကိုလွန်ထုတ်ပြီးမှနေလိုက်ပါပြီဆိုရင်အတ္တပါဏဆိုတဲ့ဝင်ထုတ်တဲ့အာယုံမှာချက်ရှိအောင်ထားလို့မရတော့တိအောင်လို့မရတော့
ဒီလိုတရားဓမ္မတွေကိုကျင့်ကြံကြိုးပေါ်ကောင်းများအားထုတ်လို့ရစိတ်ထားရှိလို့ဒီလိုရေးလာဒီလိုလာပြီးမှအားထုတ်နေပါမယ်။ဒီလမ်းမှာအားထုတ်နေကြပါမယ်ဆိုဒီပုဂ္ဂိုလ်တွေဟာတည်ရေးပုဂ္ဂိုလ်တွေများပါတယ်။တည်ပုဂ္ဂိုလ်တွေဖြစ်ပါတယ်လို့ပဲပြောပြီ။တွေ့ရေးပုဂ္ဂိုလ်ကဖြစ်ခဲ့နေဆိုဒီလိုတရားအားထုတ်ပုံတွေစိတ်တော်မကူပါဘူးလို့ဒီလိုပဲပြောတယ်။ဒါကြောင့်ဝိရှင်ပြ
ပညာရဒုပ္ပလီကရဏီတဲ့မိမိရဲ့ပညာကိုအားနဲ့အောင်ပြုရတဲ့တရားတွေဒါကြောင့်ပညာတွေလည်းအားနဲ့နေတယ်ပေါ့
Tegani mana nana zau kai mami mia
Pemimpin di permasalahan pada naik
ဒီနိဗ္ဗာန်နိဗ္ဗာန်ရည်ပြမစံရဲ့အဓိကတော်ရည်ဖြစ်တယ်ပေါ့။ဒ
tahu sendiri. Nah, ada pada dalam nama bapa di mana tiu tuan ni kata wajah nasi itu terlulis sendiri. Biar kaca ya. Hari pada masa masih ada saya ngan ngabar yang mawide. Mawide suraki pada bagian nama ayam bodoh ini ya sekutian yang begini tak boleh. Wisara sura pada bagian nama ayam bodoh kata kata tuan tak sendiri tak boleh tahu wisara itu. Ada yang ini pokoknya. ညင်ညင်တက်တက်လေးဖြစ်စင်တော့လည်းညင်ညင်တက်တက်လေးနေခြင်းတော့လည်းဒီဝိတ္တဝိစာရရဲ့ဆွမ်းအားကြောင့်တိတ်ညင်တက်တက်တော့မရှိဘူး။ဟုတ်ကဲ့လား။အဲ့တော့ညင်ညင်တက်တက်လေးနေခြင်းနဲ့ပြိပါကနဲ့ကိုအာယုန်ကြည့်ပြီးမှဝိတ္တဝိစာရမရှိဘဲနဲ့ညင်ညင်တက်တက်လေးနေခြင်းမှာလည်းဆွေရင်ဝိတ္တဝိစာရမရှိတဲ့တရားသာလို့။အဲ့တော့တရားသာကိုသွားခြင်းနဲ့ဆိုရင်ဝိတ္တဝိစာရကိုပြည့်မြောက်ရှိရတယ်
Dia sanggup lu mesti dia sehat, tapi dia sanggup lu
Susan ni dia. Kalau Susan kalau dia kerja ya, ada kerja sulai.
ชุดาเนี่ยก็จะเลยยกขึ้นปกปิดด้วยจนได้ดันนะสรุปแล้วตันก็ติดอยู่ตรุษติเนี่ยเอาสรุปแล้วตันยาวเองก็ไม่ชิวสุดตอนนั้นเราได้สุดาอีกทีเดียวเราคือวันนั้นวันนั้นเราสรุปแล้วตันก็ประมาณว่าตะเกียบตันเป็นชอบอ่ะก็เลยแบบตัวตัวบีก็สู้ใจหมดยกขึ้นปกปิดสรุปแล้วตันยาวป่ามีโลมีบีก็ยกจีวาบีสุดยังอันนี้สู้ใจหมดไม่ชิวเลยเนี่ยปฏิบัติการไม่กายว่าอายุบีบีมันเสร็จเลยมาแล้ววันนั้นเลยว่า นี่มีเอาปัญหาในต้นไหนกันเลยในต้นไหนเราพิจารณาได้ทางนั้นเราทางอะไรบ้างทางยาละท่าเรือกันจังหวะได้ชิวชิวบุกยังมันสั่งเลยที่อะไรสั่งเสร็จแล้วบุกเข้ามาแล้วเราไปในมีเมื่อไหร่ในใจมันตอนนี้สั่งเสร็จไรสั่งเสร็จหมดเราไปไหมสังกัดที่มันเป็นส่วนกันนะสั่งเสร็จที่เนี่ยตัวเส้นยังนั่งเขียนเราเป็นส่วนกันนะสั่งเสร็จที่เนี่ยเป็นเส้นยังไงก็สั่งเสร็จหมดเราเลยในตัวไอ้มันเป็นส่วนกันนะสั่งเสร็จที่เราพิจารณา แต่ก็ยังมีวันชิวเลยแล้วแต่ก็ชิวแล้วชอบได้ทำเขาดอกเดือดเดือดอะไรก็อาจารย์ยกขึ้นพวกเราเลยว่าเอรีนไปมาเส้นเส้นบุรีมาลูกกันเนี่ยชอบได้แต่ยกขึ้นเราโยมจีวาวิสุยยิ่งที่ดังเลยปริบัติการไม่ก็อายุมีมาเวลาบีจันทร์นั่นแหละชาวเนี่ยว่าเราเดินเรื่องเดียวกันแค่เราเดินเต็มไปเลยเรื่อยๆเรื่อยๆเอาไม่เป็นจอลรอดว่าเราเปลี่ยนไปเอาไหมแค่เอาไม่เป็นจอลรอดว่าเราเปลี่ยนโอเค อันนั้นนะปรมาสุกามีอาตุเชนจามยาสีเดียวจุดเดียดีเกะเราสุดสุดได้สันติยาสีบีก็ยาสีบีสุยยิ่งอินทรีย์วัสดุการอดีตการมีกันตาคำถามเราเด็กน่าวัดแต่ที่ปรมาสุกัสสุกัสเดียวสีเดียดเนี่ยที่ปรมาสุกัสก็เนี่ยสวัสดีกัน อธิการมีการลงคอเรียนอนาคตนักการเมืองสัตย์เนี่ยอาจจะไม่ยอมที่พูดคุยด้วยอาจจะพูดมีแรงในอุปถัมภ์เช่นไรเราอนาคตนักการเมืองสิ่งที่จะอาจจะลงมาสิ่งที่ปรมาสุกการณ์นี้อย่างเป็นอาจจะลงมาเช่นไรอาจจะไล่เนี่ยเราสมบัติตรงเนี่ยเราจะสรุปได้จากตัวที่ดีอย่างเป็นพออย่างนี้สิเอ็ดทับประเทศนั้นดาวเวรนาอิจฉาดีปนัดที่นิสสกามี เอ็ดทับประเทศนั้นดาวเวรนาเสียใจทำไมไม่พัฒนาอุตินาโอตานีสรุปได้ทันทีย่าสิ่งตัวนี้ส่วนใหญ่แก่ทุกที่อันใดที่สรุปได้สรุปการณ์ดีกว่าเลยเว้ยเวรนาไม่พัฒนาดีกว่านี้เสียใจไม่พัฒนาดีกว่านี้ธรรมะไม่พัฒนาดีกว่านี้เนี่ยอาจจะไม่เสียอาจจะไม่ยากวิ่งอันนี้มันอิจฉาดีบ้านที่นิสสกามีวิ่งตรงภาวนาเนี่ยนะมันนัดที่สุดเลยสิ่งนี้ ตัวเอริจันเนสโลกาตรงนี้มันเป็นการเราติชากับพนันชูนิสุรามิชิบุอีกประมาณสโลกาหนี้เอียชูไลโลโสดาจันดีเอาไม่มียาชีวาบาริสเก้วันนั้นดูบัตรนาฬิกาเนเน่อาทุ่งเงินเสียอาทุ่งเงียบเกิดที่นี่มาเชื่อมโยงที่ยามากาที่อนาคตโสดาจันดียาชีวาริสเก้อนาคตโสดาจันบุอีกชีกันดีมากเกี่ยวกับนามุตตัวเมสเนเวตัวลุยาลี อันนี้ว่าแต่หน้าบุตรตัวเราเมื่อสุยเดี๋ยวเราทำได้ยานิกาพบกุริพิเคเมื่อสุยนั่งกับนั่นดีกับสามีมาชิมเมื่อสุนเลเวชิบุยาเลยยกกับนั่นบุตรว่าจะเลยยกกับนั่นสามีมาชิมเมื่อสุนเลเวชิบุยาเลยเดี๋ยวเราทำเช่นสิบวันตัวเราเลยตัวใดก็แต่หน้ายานิกาพบกุริพิเคเมื่อสุยเนาะยกกับนั่นมาสัตย์เดี๋ยวชิบวันตัวยาวเมื่อสิกันทำเช่นสิบวัน แต่เราเรียนรู้นับถือมันสุนทรีจันทร์นะนับถือมันสุนทรีจันทร์เลยแล้วที่เรียนรู้คำท้ายต่างมาเต็มเนื้อหาเช่นเดียวกันเลยเต็มเนื้อหาเรื่องคำท้ายนี้อยู่แต่นับถือมันคือเสด็จมาชิบวัตรตั้งแต่สุรามิบุสเสด็จมีสุนทรีตัวจำมุ่งพ่อเราอนาคตนั้นก็ได้ยินว่าเราตัวเมื่อสิ่งที่เช่นอย่างที่สุดเป็นนั้นตัวเรียนก็จะน่า เอาไปนะเอาเช่นเจ้าที่มาพิวาเมื่อสิ่งทุกอย่างที่กรรมฐานนั้นรูปกรรมฐานนั้นสารูปกรรมฐานนั้นสารูปะเปรย์ก็รูปะเปรย์ก็ที่มีที่ได้ที่ว่าอุสติเดี๋ยวเราทำได้กรรมฐานไปมากรรมฐานเลเซชิกะมันโนเลเวผู้พัฒนากรรมฐานก็ยาวลาวีผู้พัฒนากรรมฐานชุดเจริญเมื่อสิ่งกรรมฐานนั้นมีเวสิโอเลยไอ้กรรมฐานนั้นมีว่าบาลีสิ่งยุคกรรมฐานเนี่ยนั่งกรรมฐานที่มีเวสิ
ဒီမှာကျန်တဲ့ကံတန်းလေးအထုတ်လိုက်ရင်တကယ်တမ်းကျတော့တင်မခဲ့တော့အာယုဝိဝေပြောင်းသွား
ဒါတော့ရှုမြင်ဆိုရင်မိမိရှိတဲ့လောက်မှာဒ
Yang saya sesuai dengan saya berikutlah tak bohong ayam ibu mak kasih buat anda dan ibu saya.
ya, lo lagu gue, lo lagu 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 lag
ဖြစ်စုံပါအယုံမတိရယ်
ဘုရားရှင်
Okay, you know, now we might have said this in the end. You know, you'll be having to say, yeah, no?